တရုတ်မြန်မာရေနံနဲ့တဘာဝတံခွေပိုက်လိုင်းကိုစီမံခန့်ခွဲနေတဲ့တရုတ်အမျိုးသားရေနံကော်ပိုရေးရှင် CNPC အရှေ့တောင်အာရှရေနံပိုက်လိုင်းကုမ္ပဏီ SCAOP နဲ့အရှေ့တောင်အာရှတံခွေပိုက်လိုင်းကုမ္ပဏီ SCAGB တို့ကပိုက်လိုင်းတစ်လျှောက်အခြေခံအဆောက်အအုံဖွံ့ဖြိုးတိုးတက်စေဖို့အမေရိကန်ဒေါ်လာ 30.93 တန်အကုန်ကျခံသုံးစွဲထားပါတယ်ပိုင်လိုင်းဖြတ်တန်းရဒေတာတွေတလျှောက်ပညာရေးကျန်းမာရေးရေပေးဝေရေးလျှက်စစ်မီရရှိရေးဆက်သွယ်ရေးလက်မှတ်ဆက်သွယ်ရေးစတဲ့ဒေတာဆိုင်ရာဖွံ့ဖြိုးရေးလုပ်ငန်းတွေမှာအသုံးပြုခဲ့တာပါပညာရေးအတွက်ဒေါ်လာ 9.6 တန်းကျန်းမာရေးအတွက်ဒေါ်လာ 1.4 တန်းအခြေခံအဆောက်အအုံကဏ္ဍအတွက်ဒေါ်လာ 18 တန်းကျော်ယဉ်ကျေးမှုအားကစားနဲ့လူမှုဖုလုံရေးကဏ္ဍမှာဒေါ်လာ 4 သိန်းကျော်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီအတွက်ဒေါ်လာ 1.4 တန်းကျော်သုံးစွဲထားပါတယ်တရုတ်မြန်မာရေနံနဲ့တဘာဝတံခွေပိုက်လိုင်းကရန်ဝန်နဲ့ပိုးလန်မှအစာပြိုးဖော်ဆောင်မှု BRI ရဲ့ကနဦးစီမံကိန်းတွေကတခုလည်းဖြစ်ပါတယ်တရုတ်အကောက်ခွန်ထွေးတွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ GACC ရဲ့အချက်အလက်တွေအရစနစ်အတွင်းတရုတ်မြန်မာတဘာဝတံခွေပိုက်လိုင်းကနေတရုတ်နိုင်ငံကိုတဘာဝတံခွေ52ဘီလီယံကုဗမီတာပို့လွှတ်ခဲ့တယ်လို့သိရှိရပါတယ်တံခွေပိုင်လိုင်းကို SCAGP ကုမ္ပဏီကစီမံခန့်ခွဲနေတာဖြစ်ပြီးမြန်မာတရုတ်အပါအဝင်ကိုရီးယားနဲ့အိန္ဒိယတို့ကအမေရိကန်ဒေါ်လာ10ဘီလီယံခန့်ယင်းနှိမ့်မြုပ်နှံထားပါတယ်။ပိုင်လိုင်းစီမံကိန်းမှာမြန်မာရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE ကရှယ်ယာ 9.36 ရာခိုင်နှုန်းပိုင်ဆိုင်ထားပြီး2022ခုနှစ်ဒီဇင်ဘာလအထိအစုရှယ်ယာရှင်တွေရဲ့ယင်းနှိမ့်မြုပ်နှံမှုအပေါ်ပြန်လည်ရရှိမှုက165ရာခိုင်နှုန်းရှိခဲ့ပါတယ်။လက်ရှိစည်ရင်းတွေအရပိုက်လိုင်းကတဆင့်တရုတ်နိုင်ငံထံတံခွေတင်ပို့မှုအများဆုံးပြုလုပ်နေတဲ့နိုင်ငံတွေထဲမှာမြန်မာနိုင်ငံကတတိယအများဆုံးတင်ပို့သူအဖြစ်ရှိနေပြီးယခုနှစ်ဇန်နဝါရီလမှဩဂုတ်လအထိ၈လအတွင်းဒေါ်လာ 993.64 တန်တန်မှုရှိတဲ့တဘာဝတံခွေတွေတင်ပို့ထားကြောင်းပါခင်ဗျာ